စိတ်ဟာဘာကြောင့်ဖြစ်လာဘယ်လိုဖြစ်လာတယ်လဲဆိုရင်ဝတ္ထုနဲ့အာယုံဆုံလို့ဖြစ်တာရှင်းအောင်ပြောရမယ်ဆိုလို့ရှင်လက်နဲ့စီနဲ့ထိပြီးသွားလို့ရှင်အတန်လေးထွက်မလာဘူးလားဆောင်းကျိုးနဲ့လက်ကလေးနဲ့ထိလိုက်လို့ရှင်အတန်မထွက်ဘူးလားအေးအဲ့ဒီဆုံစည်းမှုသည်ဆုံးစည်းရဲ့ဆိုတာတိခတ်တာကိုပြောတယ်နော်ဆုံးစည်းမှုသည်အတန်ထွက်ပေါ်ခြင်းအကြောင်းဖြစ်တယ်လို့ပဲဒုက္ခနာကုန်မှာရှိတဲ့ရုပ်တရားတွေနဲ့သို့မဟုတ်နံတရားနဲ့ပြင်ပဗဟိတကအာယုန်နေနဲ့ဆုံးစည်းမှုဟာစိတ်ဖြစ်ပေါ်ဖို့ရအကြောင်းတစ်ခုပဲလို့ပြောတယ်နော်စာလို့ပြောရင်ဝတ္ထုအာယုန်ဝတ္ထုဆိုတာစိတ်ရဲ့ဖြစ်ရာတည်ရာတည်တယ်ဆိုတာအကြာကြီးတည်နေတာမဟုတ်ဘူးစိတ်ရဲ့ဖြစ်ရာမှီရာလို့ဒီလိုပြောအောင်ဥပမာမဲ့အတန်လေးဟာစောင်းတန်လေးဆိုရင်စောင်းတန်လေးကဘယ်ကိုမှီနေတယ်ဆိုရင်စောင်းကျိုးနဲ့စောင်းအိုးကိုမှီနေစောင်းကျိုးနဲ့စောင်းအိုးသည်စောင်းတန်ရဲ့မှီရာဖြစ်တယ်လူ့လက်ကစောင်းတန်ရဲ့မှီရာဟုတ်ကဲ့လားလက်ကထွက်တဲ့အတန်မဟုတ်ဘူးနော်လက်ကထွက်တဲ့အတန်မဟုတ်ဘူးစောင်းကျိုးနဲ့စောင်းအိုးကနေထွက်လာတဲ့အတန်ဒါကြောင့်မလို့ဒီအတန်လေးဟာစောင်းကျိုးစောင်းအိုးကိုမှီတယ်လက်ပေါ်မှာမှီတာမဟုတ်ဘူးထို့တူပဲမျက်စိနှလုံးဖွင့်ပြီးတော့ကြည့်လိုက်လို့အမြင်အာယုန်လေးဒီမျက်စိနဲ့လာပြီးတော့ထိလိုက်တယ် impeachment အာယုန်နဲ့ဝတ္ထုနဲ့ထိလိုက်တမန်ကြီးရင်တော့ဒီထိခိုက်မှုလေးဟာဘာမှတမန်ပုဂ္ဂိုလ်ကြီးကြားနိုင်လောက်တဲ့အနေထားမရှိဘူး။သို့ရဲ့သူစွမ်းအားကစိတ်တစ်ခုဖြစ်ပေါ်စေလောက်အောင်ပြင်ထန်စိတ်တစ်ခုဖြစ်ပေါ်လာစေနိုင်။မျက်စိနဲ့အဆင်းအာယုံလေးကထိခိုက်မှုလေးပဲအဲ့ဒါလေး။ဆုံလိုက်တာဟာထိလိုက်တာပဲနော်။လူတွေကတော့ထိလိုက်တယ်လို့မသိလိုက်ဘူးပေါ့။ဥပမာမဲ့အတန်လေးကနားနဲ့ထိလိုက်တယ်အနံ့လေးနဲ့နှာခေါင်းနဲ့ထိလိုက်တယ်အရသာနဲ့ဒါတွေကြတော့ထိမှန်းသိတာပေါ့နှာခေါင်းနဲ့အနံ့နဲ့ထိတာသိတာတယ်အရသာနဲ့ရှာနဲ့ထိတာလည်းသိတာတယ်ခန္ဓာကိုယ်နဲ့ဒီဖွဋ္ဌပါယုံနဲ့ထိတာလည်းသိတာတယ်မျက်စိကနေပြီးတော့ရူပါယုံကနေမျက်စိကိုအစင်းအာယုံတွေကမျက်စိကိုလာထိတာကြတော့သိမသိတာသို့သောအဲ့ဒီထိခိုက်မှုရဲ့စွမ်းအားဟာဘလောက်ပြင်းလဲလို့ဆိုလို့ရှိရင်စိတ်တစ်ခုမွေးဖွားစေတယ်သူထိခိုက်မှုတွေဒါကြောင့်မို့သုတ္တံပါဠိတော်တွေမှာမြတ်စွာဘုရားကသက္ခုံစပဋိစ္စရူပိစ္စဥပ္ပစ္စတိသက္ခုဝိညာဏသက္ခုပတ္တရယုံနဲ့အဆင်းအာယုံဒီနှစ်ခုကိုမှီပြီးတော့သက္ခုဝိညာဉ်စိတ်ကလေးကဖြစ်ရပါတယ်လို့ဒီလိုဟောတာနော်အဲ့တော့ဒီသက္ခုဝိညာဉ်လို့ဆိုတဲ့မြင်သိစိတ်ကလေးဟာမျက်စိထဲမှာလည်းရှိတာမဟုတ်ဘူးထိုသက္ခုပတ္တာရယုတ်မျက်စိကိုလာပြီးတော့ထိတယ်ရူပယုံထဲမှာလည်းရှိနေတာမဟုတ်ဘူးသူတို့နှစ်ခုကြားမှာလည်းရှိနေတာမဟုတ်ဘူးဘယ်မှာမှရှိနေတာမဟုတ်ဘူးဒါကြောင့်မို့အရှိတရားမဟုတ်ဘူးလို့ပြောဒီတဲ့ပုံရှင်းအောင်လို့စဉ်းစားကြည့်ပေါ့စောင်းကျိုးလေးကိုလက်နဲ့တီးခတ်လိုက်လို့စောင်းတန်ကလေးထွက်လာတယ်။အဲ့ဒီစောင်းတန်လေးဟာစောင်းကျိုးထဲမှာရှိနေသလားလို့စဉ်းစားကြည့်ပေါ့။ရှိနေတာဟုတ်ကဲ့လားမဟုတ်ဘူး။သူမချာနာတဲ့တချင်းနဲ့ kait အောင်တီးရင်သူမချာနာတဲ့ချင်းသာထွက်မှာပဲ။တပြင်းတချင်းတီးရင်တပြင်းတချင်းသာထွက်တယ်။ဟုတ်ကဲ့လား။ရှိနေတာမဟုတ်ဘူး။အဲ့တော့စောင်းကျိုးလေးနဲ့လက်ကလေးနဲ့ထိလိုက်မှုသည်ထိုနှစ်ခုပေါင်းစုံမှုဟာအကြောင်းတစ်ခုဖြစ်လာအဲ့တော့စောင်းအိုးတဲ့စောင်းကျိုးတဲ့မှာလည်းပဲဒီအတန်လေးကရှိနေတာမဟုတ်ဘူးတိခတ်သူရဲ့လက်ထဲမှာလည်းပဲဒီအတန်လေးကရှိနေတာမဟုတ်ဘူးလက်နဲ့ကြိုးချားတဲ့မှာလည်းပဲအတန်လေးကရှိနေတာမဟုတ်ဘူးတဲ့ထင်ရှားတယ်မဟုတ်လားဘယ်မှာမှမရှိဘူးဆိုတာလေလိုက်ချင်းဘယ်နေရာမှမရှိဘူးဆိုတာသိကြတယ်
都是别要了的荣禄没留心交鸟皮了交鸟皮了哎那个维多利妈妈深深地记下来是那萨库多萨耶里帕达宾什么帕达林阿乌苗皮的南地亚里哈的你楼那个穿了的来嘛好苦那如巴多明世亚如巴用啊穿了的来嘛好苦那这段乌贝那曼德拉而你那口也恰穿了的来嘛好苦黑中萨巴巴王黑中巴迪萨巴巴王的丁克达丁克达的亚索拉教我你萨拉拉教养皮的路标啦哪里要能读啊我把马里把西塔贝哈达亚大多亚塔贝哈达亚贝利亚西地来路特摩拉的南格里路为哪么来着教我们西好个大家不如谁说的皮的亚路标啦西地亚马后夫把别路皮的亚人教的亚的帮手来看嘛皮拉的一段教皮的亚哎呦江地亚里收麦皮的声音江地亚里没收音没皮铺出来这边没亚乌了。哎不然说怎么办公园说比较好的看见了。一马达欧巴嘎一张欧贝斯蒂他皮路和我皮他。他皮路和我皮他。江皮路就是皮他。一马达没得第一张好的他是你他是马威的。新年节里呢，比方说，这个龙都路里呢，喏，他是呢，胡阿是，他偏路胡阿偏呀的，他们是人胡阿们是老胡的，胡阿人多人，他们人多麻烦，哈，没别的道理，为啥都不搞？哈，你理解我呢？你说的好听。哎，那都把我的那个龙新鲜的能吸到那边。如果你的年龄呢我的要求春比的面目上都要看的都得到的面南给的面南给的一段讲看比的那得路标的那么对呢那么安定年龄呢没有人无的年龄年龄也能内幕啊诶大家问了谁说的这样啊吃这样呗是这样吗大片白崩片拉的来了没留心阿有那无处从事提开了去保拉了